မြန်မာနိုင်ငံမြောက်ဖက်ပြားကမိခနဲ့မလီခါတို့ပေါင်းစုံရမှာဖြစ်ပြားခံလာတဲ့အေယာရီမြစ်ကြီးဟာကျွန်တော်တို့မြန်မာနိုင်ငံအတွက်အသက်သွေးကြောတစ်ခုပမာရတနာတပါးဖြစ်တဲ့မြစ်ကြီးတစ်စင်းပဲဖြစ်ပါတယ်။မြန်မာရီရဲ့အသက်နှလုံးဖြစ်တဲ့အေယာရီဆိုသောအမည်နာမကိုဘန်လုံငန်းမှာသုံးဆွဲခွင့်ရသည့်ကျေးဇူးတရားအတွက်ဆင်မြေအမှတ်ရနေမှာဖြစ်ပါတယ်။အေယာရီမြစ်ကြီးဟာမြန်မာနိုင်ငံက
င့်စိတ်ချယုံကြည်ရတဲ့ဘဏ်တစ်ခုဖြစ်ရပ်တည်နေမှာဖြစ်ပါတယ်နိုင်ငံတကာဘဏ်များနဲ့ချိတ်ဆက်ပြီးအပြည်ပြည်ဆိုင်ရာဘဏ်လုပ်ငန်းဝန်ဆောင်မှုများကိုအချိန်နဲ့အမျှတပြေးညီချိတ်ဆက်ဆောင်ရွက်ပေးနိုင်ခဲ့ပြီဖြစ်ပါတယ်2010ခုနှစ်ကစတင်ခဲ့တယ်ကျွန်တော်တို့ ARI ဘဏ်ဟာလည်းအချိန်ဟုန်နဲ့တိုးတက်ကြီးထွားလာခဲ့ရမှာဒီနေ့အချိန်မှာတော့တနိုင်ငံလုံးအတိုင်းအတာနဲ့ဘဏ်ကွဲပေါင်း100ကျော်အထိတိုးချဲ့ဖွင့်လှစ်နိုင်ခဲ့ပြီဖြစ်ပါတယ်ကစ္စတမာတွေရဲ့ဆန္ဒလိုအပ်ချက်တွေကိုဖြည့်ဆည်းဆောင်ရွက်ပေးနိုင်ဖို့အစဉ်တစိုက်ကြိုးပမ်းခဲ့ရမှာ ARI ဘဏ်အနေနဲ့မြန်မာနိုင်ငံမှာပထမဆုံး centralized core banking system စတင်အသုံးပြုတဲ့ဘဏ်အဖြစ်မှတ်တမ်းတင်နိုင်ခဲ့သလိုပထမဆုံး internet banking ကိုစတင်မိတ်ဆက်တဲ့ဘဏ်လည်းဖြစ်ခဲ့ပါတယ်ထို့သူ visa mastercard အစရှိတဲ့ငွေပေးချေကတ်တွေနဲ့ပူးပေါင်းလုပ်ကိုင်နိုင်ခဲ့ပြီးမိုဘိုင်းဘန်ကင်းနဲ့ SMS ဘန်ကင်းစနစ်တွေကိုလည်းမိတ်ဆက်နိုင်ခဲ့ပြီဖြစ်ပါတယ်နိုင်ငံတကာစုစည်းတွေဖြစ်တဲ့ Best Private Bank 2013 Fastest Growing Retail Bank မြန်မာ 2014 Most Innovative Banking Service AI Banking မြန်မာ 2014 စုတွေကိုရရှိခဲ့တဲ့အပြင် Banker of the Year 2014စုကိုလည်းရရှိခဲ့ပါတယ်။အရေးချင်းရှိတဲ့ပုံကိုယ်တွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံတနိုင်ငံဟာတိုးတက်ကြီးပွားသလိုအရေးချင်းရှိပြီးရိုးသားစူးစမ်းသည့်ဝန်ထမ်းတွေနဲ့ဖွဲ့စည်းထားတဲ့ ARI ဘဏ်ဟာလည်းအောင်မြင်မှုမှတ်တိုင်တွေစိုက်ထူနိုင်မှာမလွဲဧကန်ဖြစ်ပါတယ်။တစားတဲ့တစားတိုးတက်ကြီးထွားလာခဲ့တဲ့ ARI ဘဏ်ဟာမြန်မာနိုင်ငံသားများအတွက်အလုတ်ကင်ခွင့်လန်းပေါင်းများစွာဖန်တီးပေးနိုင်ခဲ့ပြီးယနေ့အချိန်မှာတော့ဘဏ်ဝန်ထမ်းဦးရေဟာ4,000 နီးပါးရှိလာခဲ့ပြီဖြစ်ပါတယ်ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတစ်ခုဖြစ်တဲ့ UN Global Compact ရဲ့အသင်းဝင်တစ်ခုအနေနဲ့နိုင်ငံတကာစံချိန်စံညွှန်းတွေနဲ့အညီပြုမှုကျင့်ကြံလုပ်ကိုင်ဆောင်ရွက်လျက်ရှိပါတယ်တိုင်းပြည်ရဲ့အနာဂတ်အတွက်အလွန်အရေးပါတဲ့ရိုးစက်သည့်လူငယ်လေးတွေရဲ့ပညာရေးကျန်းမာရေးကဏ္ဍတွေမှာလည်းစင်စက်မပြတ်ထောက်ပံ့ကူညီမှုတွေပြုလုပ်ပေးနိုင်ခဲ့ပါတယ်။ ARI ဘဏ်ဟာနိုင်ငံတော်အတွက်နှစ်စဉ်ထိုက်တဲ့အခွန်ငွေတွေပေးဆောင်ပြီးထိပ်တန်းအခွန်ပေးဆောင်တဲ့ကုမ္ပဏီများစီးရင်မှလည်းရပ်တည်နိုင်ခဲ့ပါတယ်။ ARI ဘဏ်ရဲ့ customer အနေနဲ့ငွေကြေးဆိုင်ရာဝန်ဆောင်မှုထုတ်ကုန်များဤပညာသစ်များကိုအသုံးပြုရင်းကစိတ်ချယုံကြည် ARI ဆိုတဲ့ဆောင်ပုံးနဲ့အညီမြန်မာနိုင်ငံရဲ့ထိပ်တန်းဘဏ်တွေရဲ့ဘဏ်တစ်ခုအဖြစ်ခိုင်ခိုင်မာမာရပ်တည်လာနိုင်ခဲ့ပြီဖြစ်ပါတယ်